ဒီတစ်ခါကျွန်တော်တို့က table ဆွဲတာကို table ဆွဲတာကိုသင်မယ်ပေါ့နော် table ဆွဲတာကိုသင်မယ်ကျွန်တော်တို့ table ဆွဲဖို့ဆိုရင်ဘာတွေလိုအပ်မလဲဆိုရင်ကျွန်တော် insert တွေက table ဆိုတာလေးရှိတယ်ပေါ့နော် table ဆိုတာလေးရှိတယ်ဒါကကျွန်တော်တို့ Microsoft Word မှာတော့table ကိုသိအသုံးတော့နည်းတယ်တိုးတော့ညာလည်းပဲဒါက Microsoft Excel ရဲ့အခြေခံလည်းဖြစ်လိမ့်မယ်ပေါ့နော်အဲ့တော့ table ကိုတစ်ချက်နှိပ်မယ်သူက table ကိုသွားလက် preview ပြရနော်ဘယ်လိုဆွဲချင်တော့preview ပြတယ်အဲ့လိုဒီလိုလေးတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင် table အတွက် 2 ပေါက်လေးတစ်ခုဆင်းလာတယ်နော် table အတွက် 2 ပေါက်လေးတစ်ခုဆင်းလာတယ် sorry ကျွန်တော်တို့ control and နှိပ်ပြီးတော့နောက်ထပ်တစ်ခုခေါ်လိုက်မယ်insert table ကျွန်တော်တို့ကြိုက်သလောက်ဆွဲပြီးတော့ရိုက်ထည့်လို့ရတယ်ပေါ့နော်ဒီမှာဒါလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ချဲ့လို့ရမယ်ခြုံလို့ရမယ်ဆွဲလို့ရမယ်နော်ကြိုက်သလိုဆွဲပေါ့ကြိုက်သလိုဆွဲမယ်အဲ့ဆိုရင်ဒါလေးကကျွန်တော်တို့ဒီအကွက်လေးကိုဘာကွက်လို့ခေါ်လို့ဆိုရှင်ဆဲကွက်လို့ခေါ်တယ်သူကဒီဒါလေးတွေတစ်ကွက်ချင်းဆဲကွက်လို့ခေါ်ပါတော့ဒါလေးတွေကိုဒီအတန်းလေးတွေကို row လို့ခေါ်တယ်ဘာလို့ခေါ်မလဲ row လို့ခေါ်တယ်နော်ဒါလေးတွေကိုကြတော့ဒီအလေကောင်ကဒီချောင်းချင်းစီလေးကြတော့ column လို့ခေါ်တယ်နော်အဲ့တော့သူကလည်းဒီလိုလေးတွေရွှေ့လို့ရတယ်ပြောင်းလို့ရတယ်ကျွန်တော်တို့ data လေးတွေထည့်ဖို့ဆိုရင်ဒီလိုလေးတွေပြောင်းလို့ရတယ်နော်select ပေးခြင်းနဲ့ဆိုရင်အပေါ်လေးရတယ်သွားလိုက်ဒီမှာမြားလေးနော်အောက်ဆိုင်နဲ့မြားလေးပေါ်လာတယ်ဒါဆိုရင်ဒီကွက်တွေကို select ပေးသွားတယ်ဒီမှာလည်း select ပေးသွားတယ်အဲ့ဆိုမတူတဲ့ cell ကွက်တွေမတူတဲ့ column တွေကို select ပေးခြင်းရင်ဘာလုပ်မလဲ control ထည့်မယ်ပေါ့control လေးနဲ့နှိပ်ပြီးတော့လုပ်လိုက်မယ်ပေါ့နော်သူကလည်းဒီမှာပြတယ် table style option တဲ့ကျွန်တော်တို့ header row ထည့်ခြင်းတယ် header row ထည့်လို့ရှိရင်ဒါလေးပေါ့နော်ပြောင်းပါတဲ့ကျွန်တော်တို့ကဒါပဲလောက်ထားလို့တခြားပုံစံလေးတွေပြောင်းလိုက်ရင်ဘယ်လိုလာအောင်မလားသူကတခြားပုံစံတွေလည်းအများကြီးရှိရပါတော့ဒီမှာကိုကြိုက်တဲ့ပုံစံကိုပြောင်းလဲပြီးတော့လုပ်လို့ရတယ်ဒါဆိုပြောင်းလဲသွားပြီနော်ပြောင်းလဲသွားပြီ first column ကိုကျွန်တော်ဒီမှာအမှန်ချက်လေးတွေလောက်ထားတယ်နော် first column ဒါရနည်းနည်းဖြစ်ပါတယ်တိုင်းလေးပဲလုပ်လိုက်နော် total row ဒါ total row brand column okay နော်အဲ့ဆိုလို့ရှိရင်ဒီဘက်က design layout သူ့ကိုဆက်လက်ပေးလိုက်သူ့ကိုထိလိုက်တာနဲ့ဒီမှာ table 2ဆိုလေးပေါ်လာတယ်အဲ့ဒီမှာပဲကျွန်တော်တို့ design layout ကိုကြိုက်တယ်လို့ပြင်လို့ရတယ်နော်ကြိုက်တယ်လို့ပြင်လို့ရတယ်ထပ်ထည့်မလားဒါဆိုလို့ရှိရင်ထပ်ထည့်တယ်ထပ်ထည့်တယ်row တွေထပ်ပွားတယ်ဒီလိုနေရာမှာသုံးတယ်နော်ဒါတွေကိုsplit cell ပေါင်းပြမလားနှုတ်ပြမလား mat cell ဒါတွေကိုပေါင်းပြမလားနှုတ်ပြမလားတူထဲမှာကျွန်တော်တို့ပါပြီauto fit window okay နော်အဲ့ဒါဆိုရင်ကျွန်တော်တို့ insert ထဲက table နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ table ဆွဲတတ်ပြီနောက်ခါကျရင် table မှာကျွန်တော်တို့ဗာထည့်မလဲဆိုရင်ကိုယ်ပိုင် data လေးတွေထည့်ကြည့်ပါဦးနော်ကိုယ်ပိုင် data လေးတွေထည့်ကြည့်မယ် table ကိုဘယ်ကဆွဲရမလဲဆိုတာသိပြီနောက်ပြီးတော့ဘယ်မှာ data လေးတွေထည့်ကြည့် okay နော်